တော့ဆက်ဆံတော့ရမကကျူးစားတယ်လူရဝင်အောင်မနေတော့ပြန်ဖြစ်သွားတော့အဲ့လိုဝင်ပြီးတော့အဲ့ဒါကိုဆွဲသွားအဲ့ဒီဆွဲပြန်ဖြုတ်ဖို့ဆိုပြီးတော့ကဲဒီမှာထွက်တယ်ဒီလောကကြီးတော့တာမထွက်တာလောကီလုံးတွေတော့တော့စုံလိုက်တာအိုင်ဆိုင်မျိုးစုံပြီးတော့မှတဖြည်းဖြည်းနဲ့ကိုယ့်ဘဝပြန်ပြီးတက်ပြန်တွင်ရအဲ့လိုစုံလိုက်တော့ဘာမှစကားလည်းမပြောလူတွေနဲ့လည်းမဆက်ဆံတတ်တော့ဆရာတော်စီးပွားရေးလုပ်ခဲ့တာလူတွေအများကြီးဆက်ဆံတတ်တော့အဲ့ဒါကိုတရားလဲအားထုတ်တော့ဘာမှမပြောတတ်မဆိုတတ်မဆက်ဆံတတ်အဲ့လိုပြန်ဖြစ်သွားဒါပေမဲ့အဲ့ဒီလိုဖြစ်သွားပြီးတော့မှတဖြည်းဖြည်းနဲ့ပြန်ကျင့်တော့ကျင့်ပေမဲ့ယောဂီလိုကျင့်တော့လူလိုမကျင့်တော့လူလိုကျင့်တော့ပင်မလူဆိုရင်တော့အပူတွေကအများကြီးလေစကားတွေကအပူတွေပြောရတာမလိုအပ်တာတွေတာရေးနာရေးအားနာလို့သွားရတာတွေအလုပ်ရှုပ်တယ်ယောဂီလိုကြတော့မသွားဘူးဘာဖြစ်လဲအဲ့လိုတိတ်ပြီးတော့လူတွေကိုမငဲ့တော့ဘူးပေါ့နော်လူတွေကိုပယ်တော့မပယ်ဘူးပေါ့ဒါပေမဲ့လူလိုကြီးပဲနင်းကန်ကြီးလောကီလုပ်တွေကိုမရမကလုပ်နေတာမျိုးလည်းမဟုတ်တော့ဘူးပေါ့အဲ့တော့လိုတလောက်ပဲလုပ်တော့အဲ့ဒါကြောင့်ဆရာတော်နားလေရခက်ဆရာတော်နားလေသွားတဲ့ပုံစံပေါ့နော်နားလေပြီးတော့အဲ့ဒီတိုင်းကျင့်တယ်အဲ့လိုပဲပြန်သင်မြင်တော်တော်များအဲ့လိုမျိုးမဟုတ်ဘူးလေဒါစီးပွားရေးစွန့်စရာမလိုဘူးအဲ့လိုပေါ့လူဘဝကိုစွန့်စရာမလိုဘူးလူတွေကအဲ့လိုပဲမလိုဘူးဆိုပြီးတော့မှတွဲနေတာဆရာတော်အဲ့တွဲတာကိုဖြုတ်ချလိုက်တာဖြုတ်ပြီးတော့လုံးဝအသစ်ဆက်ပြန်ပြီးတော့မှဒီအသက်သွင်းတာပေါ့အကုန်လုံးကိုရှင်းထုတ်ပလိုက်တာပေါ့ကိုယ့်ဘဝကိုစိတ်ကပေါ့နော်စိတ်ကောရုပ်ကောပေါ့ပြီးတော့မှဒါကိုပြန်ပြီးတော့ယောဂီတရားအနေနဲ့ကုသိုလ်ရှင်တရားအနေနဲ့ပြန်ပြီးတော့အသက်သွင်းတာဘဝပေါ့နော်အရှင်လက်ဘဝပြောင်းသွားတာပေါ့စိတ်ပြောင်းလိုက်တာဒီပြောင်းလဲကကိုပဲလောက်ရတာကိုဒီလက်ခံထားတာလေကိုဖန်ဆင်းထားတာလေပြောမယ်ဆိုတော့ကိုယ့်ရဲ့ကံအနေနဲ့ဖန်ဆင်းထားတော့ကို့မှာပဲတာဝန်ရှိတယ်ကိုပြန်ပြီးတော့ဆွန့်ပြီးတော့ကိုဖြစ်ရှင်တဲ့ဘဝတစ်ခုကိုပြန်ပြီးတော့တဖြည်းဖြည်းနဲ့အသက်သွင်းတာအသက်သွင်းတဖြည်းဖြည်းနဲ့အသက်ဝင်လာအစပိုင်းမှာဆိုရင်တော်တော်ကြွားကြအစပိုင်းမှာမခံနိုင်ဘူးလူတန်းအောင်မခံနိုင်ဘူးဈေးထဲသွားရင်လည်းပစ္စည်းတွေပါဝယ်ငကုံတော့ကိုယ်တိုင်ပဲဈေးရောင်းခဲ့တာကိုယ်တိုင်ပဲဆိုင်ရှင်လုပ်ခဲ့တာဈေးဝယ်ပြီးလုပ်ခဲ့တာအခုကျတော့မခံနိုင်တော့မခံနိုင်အောင်မနှဲပြန်လေ့ကျင့်ရတယ်ဒီလို order hit တာဆဲတာဆိုတာအဲ့ဒါမခံနိုင်ဘူးနည်းနည်းမှမခံနိုင်ဘူးငါကတော့ကိုလည်းအဲ့လိုလုပ်ခဲ့တာပြန်ပြီးတော့မှဒီဟာတွေနဲ့အသားကြအောင်ပေါ့နော်လေ့ကျင့်ပြီးတော့အဲ့ခါကျတော့ဘဝအသစ်တစ်ခုကိုပြန်ပြီးတော့မွေးရတဲ့သဘောဖြစ်သွားတယ်အဲ့ဒါကတော့မိဘစီက copy ကူးတာမျိုးမဟုတ်တော့ဖခင်တရားတန်ခါစီက copy ကူးတာခုလိုမျိုးပြီးတော့မိခွန်းလေးရမှရှိထားသေးတယ်ဆရာတော်တစ်ခေါက်ထိုင်းမှာအဲ့ပြဿနာကြီးရှင်းမေးနေတော့ဆရာတော်မင်းခဲ့တာပေါ့နော်ဒီတဘာဝရိတ်တာလှုပ်တဲ့နီးပေါ့အဲ့ဒါနောက်ပိုင်းကျလို့ရှိရင်လူတွေနားမလည်ကြတော့ဆရာတော်သင်တန်းပေးမယ်ပေါ့နော်ကျောင်းဖွင့်ပြီးတော့သင်တန်းပေးမယ်လို့ဆရာတော်ပြောခဲ့တယ်ပြောခဲ့ဆိုတပည့်တော်အနေနဲ့အဲ့ဒီသင်တန်းပေးဖို့တကယ်လိုအပ်တယ်လို့လည်းထင်တယ်။ဘာလို့လဲဆိုတော့ဆရာလုပ်တဲ့အလုပ်မျိုးကိုသူများတွေလိုက်လုပ်ဖို့ကအရန်ခက်တယ်ပေါ့နော်။နားလည်ဖို့ကလည်းခက်တယ်လိုက်လုပ်ဖို့ကလည်းခက်တယ်။အဲ့မှာလိုက်လုပ်နိုင်တဲ့အကျိုးများမှာပေါ့နော်။အများအတွက်အကျိုးများမှာပေါ့။အဲ့ကြတော့သင်တန်းပေးနိုင်လို့ရှိရင်ကောင်းတာပေါ့။အဲ့မှာအခုစောစောဆရာတော်ပြောတဲ့
ပညာဖက်ကိုဆရာကလုံးဝလှုပ်ချလိုက်ရတယ်ပထမပိုင်းမှာနောက်ကျတော့ဒီပညာတင်နဲ့ပြန်ပြီးတော့လုံယူပြီးတော့အသားကြောင်ပြန်ပြီးလုံယူတဲ့အပိုင်းပေါ့နော်ပညာအစွဲဖြုတ်တာပေါ့အစွဲဖြုတ်တဲ့အနေနဲ့စွန့်လိုက်တာပေါ့ဟိုမစွန့်ရင်စွဲနေတာပဲလေဟိုလူလောကတွေကအရင်ထွက်လိုက်ရတော့မထွက်နိုင်ရင်လူလောကကြီးကိုစွဲနေတာပေါ့လူဘဝကိုစွဲနေတာစွဲနေတော့အရင်ပြန်ထွက်လိုက်ရတာထွက်လိုက်ပြီးတော့မှထွက်လိုက်တော့မှအစွဲရဖြုတ်နိုင်တာပြီးတော့မှတစ်ခါပြန်ပြီးတော့သုံးတန်အောင်ပြန်ကြိုးစားတာဟိုအစွဲနဲ့မဟုတ်တော့ပဲပေါ့လေလွတ်လွတ်လပ်လပ်ပြန်သုံးတန်အောင်ကြိုးစားတာတပြည့်နားလေနံပါတ်1ကဒီပညာတွေကိုသုံးပြီးတော့ run တဲ့အပိုင်းပေါ့ဒီတပြည့်တော့ကိုယ်တိုင်ရင်ပဲနောက်တစ်ခုကကျတော့ဘာသာပြန်လိုက်နေသူပြန်ရင်တခါတိုင်းရပြန်လိုက်ခုနမိုက်ဟုတ်မိုက်နဲ့ပြန်လိုက်ဟာလည်းပြန်လိုက်အမလီလို့လည်းကြားတယ်မိုက်နဲ့ပြန်လိုက်Okay. All right. Who showed up? ခုန wireless mic ပေးလိုက် All right. ဟုတ်ပါဘူးပြန်လိုက်တခါလေးမိုက်နဲ့ပြောတတ်လောက်ပေါ့ရပါတယ်အပြည့်အကုန်လုံးမလိုဘူးလေ We got like Derek and we have Emily. We got 7 too over here. We have CLA Kemba, Ellie. Yeah. And everyone here speaks English. And the African centers, we should practice it also. We should practice our English speaking or English communication. wireless mic လေ People in the world are Americans. So English is the standard language. So we can practice our English usage better. ခုန mic ကို ဟုတ်လေ If I cannot make it, I will ask it. Nick can try too, you know. ဟိုနှစ်ယောက်ပြန်ပြန်နှစ်ယောက်တယောက်တည်းကြတော့ We were supplement. Yeah, and then we were If there's anything wrong, I'll say. right. ကျိုးမဲ့ mic ကို Wama. Eddie. ဟောအဲ့ဒီရဲ့ อืม Singapore, ဟုတ်ပြီ背လို့ရတယ်ပြောလို့ဆိုပြီးတော့ပြောင်းလို့ပြီးတယ်ဆရာလေးပြောနေတာလားရင်ပြောတာဆရာလေးကမေးတယ်ပြီးအောင်ပြောလိုက်အစအနေပြန်မေးမယ် ပြောနည်းနည်းလေးပြောပြီးတော့ရက်ပေါ့အင်္ဂလိပ်လိုပြန်လိုက်အဲ့လိုပေါ့ဓာတ်ရိုက်ကြီးမဟုတ်ဘူးပေါ့ရတယ် okay question ဆရာတော်ထိုင်းမှာဩဝါဒပေးတော့တဘာဝရိတ်တာတုံးတဲ့နီးစနစ်ကိုလူတွေကနားလည်ဖို့ခက်တယ်အဲ့ဒီအတွက်ဆရာတော်ကသင်တန်းပေးမယ်လို့ထိုင်းမှာတော့ဩဝါဒပေးခဲ့တယ် Okay, Master ever been in Thailand talking about the way how he practiced, the way how he teaches. But many people say it's not easy to understand how he practiced and what the teaching means. So the question is, Hello မီးစိမ့်လားခလုတ်ကစိမ့်ရပါတယ်တေချာညင်အောင်ကင်လေ test, test. ရတယ် အဲ့ဟိုညမနီးနဲ့ Helloရတယ် It's not the way how he practice or how he teach. It's about the how to run the Bawa centers. Yeah. So it's hard to understand how to run the Bawa way or the way that Seattle running the centers. That's why in Thailand when he was talking to the leaders of the center, Seattle say he's going to
he's going to set up a teaching school, yeah, class, yeah. Kind of like a syllabus, and do the training classes for how to run our centers. Hello, Tenam Perusi. A Jomiame Bonapilo Resolo, say I roll, Lilo Puan, Meloem, Lilo Nalusion, and Yadra and Jomia Medre. Hello, Tenam, Pete money. Okay, talking about the training and the classes to give is not that easy, but if Seattle really can do that, it will be more benefit and easy for all the disciples and the followers, and get more understanding about Master's ways of doing, ways of running, ways of practices. That is much more benefit. So Pure the Laukaro Pina Dio a sweary open mouths on Luchalai Piloma the Capian Bio the sweary came on a kama, I swear you, Pian Bio tone Bible. First of all, Master Evans said that time about our attachment, about our desires. In the very first stage, the Master say he has to let go of the attachment and desire to practice. And then after he understand about all this thing, he will wisely use how to make use of the attachment and to make the practice and to benefit the other followers. Attachment to created truth. Attachment to society's way. So just now Sarah mentioned that first let go of using society way, let go of attachment to worldly understanding. Then later on, when you have no attachment to society ways, the worldly ways, then you try to use it, try to adapt to running society's way without attachment. So, Elos, Pinya Deo, Patama, Soyaki Amlo, Bioma, Eli Pinya Deo, Takapian Bio, the Loki Nidu, Pian Bio, a Tom Chare by Mawono, Sierra Pione, Pelema Peu, Tuerema Tuevono, Mamma can tone. A Mamma can tone as we how to be our Ubamali to cool out. Ubamaria, Nyai bases in Abono, Canary to Dominamabo, Patama was on a Sierra Ubamali to Kunebono, Pelosoloshi, Taloe Tone, Pelosoloshi, Mamma can tone, Pelosoloshi, and so kind in Tone, anyhow, you see, I know Ubama baby, she does it in our hand. Okay, talking about the attachment and let go of our desire and using the right practice of Dhamma and the precepts to practice in a wise way, and then how to improve, how to let go the attachment and desire. So we request Master give some examples, like in our layman's life, how to make it better. What I want to request Ciano is to give examples of case studies in a few areas, how to use society ways like rules and regulations
created truth kind of understanding, society way of understanding, how to use it without grasping, without rejecting, not attaching. At the same time, use it in a right way, not to use it in a wrong way. So I want to give Seattle the example of the case study, how to use it without attachment, without rejection, and which is the right way of using it, which is the wrong way of using it. ဆရာတော့အဲ့တော့ဥပမာတစ်ခုပေါ့ဥပမာတစ်ခု case တစ်ခုကိုဆရာတော့ရွေးမှာဒီမှာမှတ်ထားသလောက်ကတော့စီကံပေါ့နော်တစ်ခုကနောက်တစ်ခုကဥပဒေတွေပေါ့ဥပဒေတွေစီကံကိုသုံးတဲ့အခါမှာဥပဒေတွေကိုသုံးတဲ့အခါမှာဒီယဟန်တန်ကဝိနည်းတွေကိုသုံးတဲ့အခါမှာဥပမာဒါနပဲဖြစ်ဖြစ်သီလပဲဖြစ်ဖြစ်ဘာဝနာပဲဖြစ်ဖြစ်အဲ့ဒါတွေကိုလုပ်တဲ့အခါမှာပေါ့နော်အဲ့ဒီဥပမာလေးတွေတပြီးတော့စဉ်းစားမိတော့ရေးထားတာအဲ့ခါမှာလူတွေကဘလို့တွေ့ကြတယ်ဘလို့ပယ်ကြတယ်ဘလို့တလွဲသုံးကြတယ်ဆိုတဲ့ဟာလေးဘလို့မှန်မှန်ကန်ကန်သုံးရမယ် Just now, I was asking Seattle, there are a few examples that I think of, like how to use the law in a right way, how people use it in a wrong way, how to use without attachment, without rejecting. The same thing, discipline. The same thing, vinaya. The same thing for doing dana, sila, bhavana. So these are a few areas that I can think of, and I requested Seattle to explain how to use it in the right way. The ကံကတရားစီရင်တယ်နော်ကျမ်းမာစေတယ်တချို့ကြောင့်လည်းမကျမ်းမာဖြစ်စေတယ်ချမ်းသာစေတယ်တချို့ဆင်းရဲစေတယ်ပညာတတ်စေတယ်တချို့ကြောင့်လည်းပညာမတတ်စေဘူးပေါ့ဒါကံကစီမံနေတာ
ဒါပေမဲ့အဲ့လိုစီမံတဲ့နေရာမှာငါစီမံနေတာဆိုပြီးတော့ကံကမကင်ငါกว่าဆိုပြီးတော့ဟောလေပေါ့လေလူတွေလိုမျိုးပေါ့တရိษံတွေလိုမျိုးပေါ့ဒါငါနေရာဒါငါဥစ္စာဒီလိုမျိုးကင်မထားသူကစီမံတာပဲရှိရလေကုသိုလ်ကလည်းကောင်းကျိုးပေးလိုက်တာပဲအသက်ရှိတယ်ကျန်းမာတယ်ချမ်းသာတယ်အကုသိုလ်ကလည်းမကောင်းကျိုးပေးလိုက်တာအသက်တူတယ်ယောဂများတယ်ဆင်းရဲတယ်ဒီလိုပေးတဲ့အလုပ်ကိုသူကပြုလုပ်ပဲပြုလုပ်တာငါလုပ်တာဆိုပြီးတော့ကုသိုလ်ကံလည်းငါလုပ်တာဆိုပြီးတော့ကင်မထားအောင်အကုသိုလ်ကံလည်းငါဒုက္ခပေးလိုက်တာဒီလိုကင်မထားအောင်သူကအကျိုးပဲပေးတာစုပ်ကင်မှုမပါဘဲနဲ့လွတ်လွတ်လပ်လပ်ကြီးအကျိုးပေးနေတာကျမ်းမာတဲ့လူကကျမ်းမာနေတာပဲယောဂဖြစ်တဲ့လူကဖြစ်တာပဲချမ်းသာတဲ့လူကချမ်းသာတာပဲဆင်းရဲတဲ့လူကဆင်းရဲတာပဲဒီလိုကိုကောင်းကျိုးဆိုးကျိုးတွေကိုပေါ့အသိဉာဏ်ရှိတဲ့လူကရှိတယ်အသိဉာဏ်မဲ့တဲ့လူကမဲ့တယ်ဒါ तू ကသူ့အလုပ် तू လုပ်နေတာပဲရှိတယ်စုပ်ကင်မှုမပါစုပ်ကင်တာလူတွေကကင်တာတုံးတက်ဆိုတာကတော့ဒီလိုမျိုးနားလေတာကိုလည်းလက်ခံရမှာနားမလဲဘူးစိတ်ညစ်လိုက်တာအဲ့ဒါဆိုရင်စုပ်ကင်တာပေါ့နားလေတယ်ဆိုတော့ဝမ်းတာလိုက်တာငါနားလေသွားပြီအဲ့ဒါဆိုရင်စုပ်ကင်တာပေါ့အဲ့ဒါတလွဲသုံးတာအဆင်ပြေတယ်ဆိုလဲခြေနဲ့မနေဘူးပေါ့အဆင်မပြေဘူးဆိုလဲငါအဆင်မပြေဘူးဒါစုပ်ကင်တာခုလိုမျိုးပေါ့တလွဲသုံးနေကြတာဖျားပစ္စည်းတန်ခါပစ္စည်းပေါ့ဒါတွေကိုတလွဲသုံးကြတော့တရားနဲ့ဒါကိုမစုပ်ကင်ဘူးပေါ့တလွဲသုံးနေတယ်ဆိုပြီးတော့လည်းမစုပ်ကင်ဘူးမှန်မှန်ကန်သုံးတယ်ဆိုငါမဟုတ်တာမလုပ်ဘူးဒါဆိုရင်စုပ်ကင်တာပေါ့ဒီလူကစိတ်ချရတယ်ဒါဆိုရင်စုပ်ကင်တာပေါ့အဲ့လိုမျိုးပယ်တာတွေတွေ့တာတွေမပါဘူးပေါ့ဆိုတာပုဂ္ဂိုလ်တ attva ရှုတော့မကြည့်ဘူးပေါ့နော်သူကလည်းသူဘဒုတော့တာစီဘဒုတော့နာစီအဲ့လိုမရှိဘူးဘဒုပဲဝါနဲ့အလုပ်လုပ်တာမဟုတ်ကုသိုလ်ကကောင်းကျိုးပေးလိုက်တာဘဒုပဲဖြစ်ဖြစ်အကုသိုလ်ကဆိုးကျိုးပေးလိုက်တာဘဒုပဲဖြစ်ဖြစ်အဲ့ဒီသဘောတရားကိုလက်ခံပြီးတော့အဲ့ဒီတိုင်းကျင့်တရားနဲ့အညီကျင့်တယ်ဆိုတာဒါဆရာတော်နားလည်စေခြင်းနဲ့ဒီကံနဲ့ကံရဲ့အကျိုးပေးပဲသုံးယုံတက်ပဲကုသိုလ်အကုသိုလ်ကဘဒုမှကင်မထားဘူးဘဒုမှဖျားပဲဆိုပြီးတော့မျက်နှာမလိုက်ဘူးသူကလည်းသူဝကြွရဆက်ရတာပဲပုဂ္ဂိုလ်မကြည့်ဘူးဘဒုမဆိုမျက်တအကျိုးပေးလိုက်တာဆင်းရဲတဲ့လူကလည်းအသက်ရှင်မှာပဲချမ်းသာမှာမဟုတ်ကျမ်းမာရေးနဲ့ပတ်သက်တဲ့ကုသိုလ်ကောင်းမှုလုပ်ထားရင်လည်းဆင်းရဲတဲ့လူလည်းကျမ်းမာမှာပဲချမ်းသာလည်းကျမ်းမာမှာသူကဆင်းရဲချမ်းသာမလိုက်ဘူးအမဲဖြူမလိုက်ဘူးလူပဲတရိษံပဲဆိုတော့မလိုက်ဘူးသူကသူ့အလုပ်ကိုပဲသူလုပ်တာပဲရှိတာအဲ့ဒါကိုလက်ခံပြီးတော့ကိုလှုပ်ရှားရှိတဲ့မကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားဆိုတဲ့အလုပ်ကိုငါလုပ်တယ်လို့မယူဘဲနဲ့ तू မလုပ်ဘူးလို့လဲငါပဲလုပ်တယ်သူတို့မလုပ်ဘူးငါပဲကောင်းတယ်သူတို့မကောင်းဘူးအဲ့လိုမယူဘဲနဲ့ပေါ့နော်ဒီကံကလုပ်တဲ့အတိုင်းပေါ့ကုသိုလ်ကကောင်းကျိုးပေးတယ်ပေါ့လေကောင်းတာတွေကကောင်းတဲ့လုပ်ရက်တွေရှိနေတယ်ပေါ့မကောင်းတာတွေလည်းရှိနေအဲ့ရှိနေတာပုဂ္ဂိုလ်တ attva အနေနဲ့မယူဘဲနဲ့လက်ခံနိုင်မှုကြိုးစားပြီးတော့အပြိုင်ဆိုင်လုပ်တာမှားတာနဲ့မှန်တာနဲ့ကောင်းတာနဲ့ဆိုးတာနဲ့နားလဲတာနဲ့နားမလဲတာနဲ့အပြိုင်ရှင်ပြိုင်တာပေါ့အဲ့ရှင်ပြိုင်မှုကအမြဲတမ်းရှိတယ်ဒါပေမဲ့တယောက်နဲ့တယောက်ရှင်တာမဟုတ်လောက်ရက်ချင်းရှင်တာ
လူတွေကခိုးတာတွေပဲများရင်ဒါကတရားရည်တာမဟုတ်တော့တခိုးရိတ်တာဖြစ်တော့ဒါကတရားရည်တာမဟုတ်ပဲနဲ့တို့ပေါ့မကောင်းတဲ့နေရာဖြစ်သွားမှာပေါ့ဒါတရားရိတ်တာဖြစ်နေတာကဒါခိုးတာတွေတဲ့မခိုးတာအာသာနေလို့အကုတို့တဲ့ကုတို့ကအာကြီးနေလို့ရိတ်တာဖြစ်လာတာအလကားဖြစ်လာတာမဟုတ်ဘူးအိမ်မှာဆိုရင်လှုပ်ချင်တာလှုပ်ပါလေလူတွေဆိုရင်တော့ခိုးခြင်းခိုးမယ်လူခြင်းလူမယ်ဘာမှမဆိုအကုန်လှုပ်လို့ရတယ်လူဘဝလှုပ်လဲလှုပ်နေကြတာပဲတရားရည်တာကြတော့အဲ့ဒီလိုအမှားတွေကိုပြင်နိုင်လို့ရိတ်တာဖြစ်လာတာအဲ့ဒီအမှားတွေကိုပြင်နိုင်လို့ဘုန်းကြီးဒီလားရှင်ယောဂီဖြစ်လာတာအလကားမဖြစ်ဘူးယာယီပြင်နိုင်တာရေရှည်တော့ပြင်ရင်မှပြင်နိုင်မှာယာယီတော့ဘာပြောဝတ်နိုင်တယ်ရိတ်တာမှနေနိုင်တယ်ဒါလက်တွေ့ကောင်းမှုကိုပြုလုပ်တတ်အောင်ဆရာတော်လည်းကြိုးစားတယ်အများကိုလည်းသင်ပေးတာအဲ့ဒီတိုင်းသင်ပေးတာအဲ့တော့ပုဂ္ဂိုလ်ဘက်ကမကြည့်ဘူးလေသူမားတယ်မဟုတ်ဘူးဘယ်သူမှမဆိုမှားတယ်အမားဆိုတာဘယ်သူနဲ့မဆိုဆိုင်အဲ့တော့မဆွဆွဲဘူးသူကောင်းတယ်ဆိုတာလည်းဘယ်သူနဲ့မဆိုဆိုင်တယ်သူပဲကောင်းတယ်ငါပဲကောင်းတယ်ဆိုတာလက်မခံကောင်းတဲ့လောက်ရက်ကကောင်းတာမကောင်းတဲ့လောက်ရက်ကမကောင်းတာဒါအဲ့ဒါယူသူငါဆိုပြီးတော့မစုပ်ကန်တို့ပါနှစ်ဦးစလုံးပြန်လိုက်မဟုတ်ဘူးကိုလည်းပြန်သူလည်းပြန်အဲ့ဒါပို့တယောက်နဲ့တယောက်မတူ မိုင်းလက်ထောက်ပါလိမ့် Maybe use this mic. It's better. that is easier for me The good actions give good results. Bad action give bad results. There is no self in it. There is no I or mine or someone. So okay, I'll just summarize it because I don't remember every detail words. So when we do good actions or some other people do good actions, bad actions, try to detach from the idea of self or someone in it. It's just cause and effect that is using without grasping, not attaching. To do so in that way, without holding on to good or bad, we don't have to be too glad about doing good and good results. We don't have to feel so bad about doing bad and bad results. We just have to avoid doing bad, do good, and purify our mind. According to Master talk, what I understand is that Master mentioned about the karma. So Master said karma doesn't exist on this is good, this is bad. The good and bad doesn't grasp anything, doesn't have personality, individuals. It goes round, comes round. When you do good things, good will come to you. When you do bad things will come to you. So there is nothing like individuals say, this is I, this is the karma, this is this thing. According to Sayadaw say, like people, the karma is, they can be rich, they can be long life, but some people, they can be born not so rich, very poor, also can be long life. So if anybody really want to ask question, I can pass my mic. You can directly talk to the master. My understanding only this. I'm so sorry. နှစ်ကဘယ်လိုနားလဲတဘောဝပြောရ ဘာဖြစ်လဲနဲ့ချလာလာလာပြီးတော့ညာနာတို့စီရတော့ပြန်တော့စီရင်းပြော ဟောမရှိတာဒါဟော
every day Seattle repeats the same thing. There does not need to explain again. We don't keep it inside. မကောင်းမှုဆောင်ကောင်းမှုရှောင်ဖြူအောင်စိတ်ကူထားကိုကိုရရတော့အဲ့ဒီမကောင်းမှုရှောင်တဲ့အလုပ်ကောင်းမှုဆောင်တဲ့အလုပ်ဖြူအောင်စိတ်ကူထားတဲ့အလုပ်ကိုပုံကိုသက်တော့မရှိပဲနဲ့လုပ်ရုံသက်သက်လုပ်ရမယ်တခြားလူတွေလုပ်နေတာကိုတခြားလူတွေလုပ်နေတာဒါမှမဟုတ်တခြားလူတွေမကောင်းတာလုပ်နေတာတခြားလူတွေကောင်းတာမလုပ်တာတခြားလူတွေစိတ်ကိုဖြူအောင်မထားတတ်တာအဲ့ဒါတွေအတွက်ကိုတပည့်တော်ကအကူညီပြီးလုပ်ပေးတဲ့အခါမှာပေါ့နော်အကူညီပြီးလုပ်ပေးတဲ့အခါမှာစီကံတွေကို မင်းရတော့မင်းရဆရာပြတ်9000ပြရတယ်သူဖြတ်ပိုင်းလိုချင်တယ်9000လို့ပဲဆိုတာရေးပြလိုက် In English. တခြားလူတွေမကောင်းမှုရှောင်နိုင်အောင်ကောင်းမှုဆောင်နိုင်အောင်ဖြူအောင်စိတ်ကိုထားနိုင်အောင်ကူညီလုပ်ပေးတဲ့အခါမှာစီကံတွေကိုနီးလန်းတွေကိုသုံးတဲ့အခါမှာပေါ့နော်ဥပမာလက်တွေ့ဥပမာဆိုလို့ရှိရင်ဒီကချိုးပေါက်တယ်ပေါ့ဒီကချိုးပေါက်လို့ရှိရင်ဒီကမချိုးပေါက်အောင်ဆိုလို့ရှိရင်သူဒီကမချိုးပေါက်အောင်ကိုကြီးရဲ့အနေနဲ့ပေါ့နော်နံပါတ်1အချိုးအဖြစ်တွေပြပြီးတော့ဆုံးရတယ်နံပါတ်2အဲ့ဒီလိုမှမလုံနိုင်ဘူးဆိုလို့ရှိရင်သူကြောက်အောင်ဒီကောင်းဆိုးကျိုးတွေကိုကြောက်အောင်ပေါ့နော်ဟိုဒါမှမဟုတ်လေသူများတွေကသဘောမတူဘူးဆိုတဲ့ဟာကိုပြင်းပြင်းထန်ထန်ပြတာမျိုးကြောက်အောင်လို့လုပ်လိုက်တာမျိုးအဲ့လိုမျိုးနဲ့တားမြစ်တာပေါ့အဖြစ်တွေမဖြစ်အောင်တားမြစ်တာပေါ့အဲ့လိုခံမျိုးမှာနောက်ကောင်းတဲ့ဟာတွေလုပ်ဖြစ်သွားအောင်လို့ကောင်းတာတွေကိုချီးကျူးပြီးတော့တိုက်တွန်းတာမျိုးပေါ့အဲ့လိုမျိုးလုပ်တဲ့အခါမှာဘယ်လိုအမှားတွေဖြစ်တတ်ကြလဲပေါ့နော်ဘယ်လိုမှန်မှန်ကန်ကန်သုံးရမလဲပေါ့ဆရာတော်ပြောခဲ့တယ်တော့ကိုယ်တိုင်ကလုပ်ရုံသက်သက်လုပ်ရမယ်ကိုကသူများတွေကိုကူညီတဲ့အပိုင်းကြတော့ဘယ်လိုမျိုးမှန်မှန်ကန်ကန်လုပ်ရုံသက်သက်လုပ်ရမလဲဒီအင်္ဂလိပ်လိုပြန်လိုက် Yeah okay we try to not to do bad to do good to purify our mind without attachment as person just accept it just not don't do bad do good purify your mind just not doing only be mindful so this is for ourselves but what about helping others not to do bad to be able to do good to purify their mind so in helping others in order not to do bad we use rules and regulations and enforcement so if someone breaks precepts there is the enforcement first step give a verbal warning what is the benefit
what is the benefit of keeping precept? What is the bad consequences by breaking precept? Okay, first is verbally you give the information, but if the person still break the precept, so usually people enforce by applying trying to intimidate or fear, apply the fear into the person, like by condemning or punishing, and also by rewarding for those who do good. So this is how people usually enforce the rules and regulations. So my question to Seattle is how to use or enforce rules and regulations rightly, or give example how people use it in a wrong way. In order to detach from the idea of someone or something, we should try to accept the truth of cause and effect. No I, no you, not someone, not something, just cause and effect only. Good effects are caused by good action, right action. Bad results are caused by wrong action. They are working without grasping. They are competing each other also. Bad deeds are giving bad result, so also good deeds are giving good result. They are competing, but without grasping. They will not think about human beings or animals. They will not think about man or woman. They will give result to anyone. They will not think about young or old. They will not think about religion. They are not grasping. The law of karma is not grasping anyone, anything. It will, if there is cause, there will be effect for sure to anyone, whether young or old, rich or poor, educated or uneducated. To be able to use living beings and non-living beings, to be using only without rejecting and attaching, we need to accept the law of karma as it is
which is not law of karma is concerned with anyone. No one can. This is not belong to only human beings or only Buddhism. Law of karma belong to everyone, everything. Law of karma is working every moment, never stop. No one can stop cause and effect or law of karma. So to be able to use living beings and non-living beings in the right way of using only, we should understand law of karma in the right way. And then we should try to represent the action of law of karma. No grasping, just giving good or bad results continuously. No one is suffering, no one is getting good result. There is no I, no you, not someone, not something, just being good and being bad. I'm trying to represent to this cause and effect or law, natural law of karma. That means I'm using the power of nature. In order to use the power of nature, we need to detach from. We need to detach something or someone from our mind. If there is someone in our mind, we will rely on someone. If there is something, money or power or being well known, we will attach to it. So in order to detach, we need to clean our mind to be empty, to be nothing in the mind. We may be man or we may be woman, but our mind should be the life of man or woman should not be in the mind. If there is woman in the mind, there will be attachment. So we should clean the mind to be empty most of the time. In this way, the mind will be stable and pure. If something is in the mind will not be stable and pure. If money is in the mind will be unstable and impure. If the power is in the mind will be unstable and impure. So we should keep the mind as it is.
without something, without someone. That is what I emphasize to teach to the public. This is also the power I use to solve the problems concerned with religion and politics. In fact, the nature is powerful. No one can stop nature of cause and effect. We cannot detach from relying on something or someone. That's why we cannot use the power of nature.တရားသူကြီးတယောက်ကိုမေးဘူးလေသူကဒီတရားတစ်ဘောကိုလည်းနဲ့နားလဲတယ်ပေါ့နော်သူ့အနေနဲ့ကတော့သူ့ဥပဒေကပြဋ္ဌာန်းတဲ့အတိုင်းပဲအလုပ်လုပ်လိုက်တာဘယ်သူ့ကိုတာစီနာစီမဟုတ်ဘူးပေါ့ဘယ်သူ့ဘက်မှလိုက်တာလည်းမဟုတ်ဘူးပေါ့အခုစစ်တပ်ကအုပ်ချုပ်လို့စစ်တပ်ပဲလိုက်တာမဟုတ်ဘူးပေါ့နော်အရက်သားအုပ်ချုပ်လို့အရက်သားပဲလိုက်တာလည်းမဟုတ်သူ့ဥပဒေမှာသူ့ဟာနဲ့သူဒီလိုမျိုးကျူးလွန်ရင်ဒီလိုအပြစ်ပေးသူကလည်းသူရှိပြီးသားပေါ့အဲ့ခါကျတော့သူကဥပဒေကိုလိုက်နာတဲ့အနေနဲ့ပဲအလုပ်လုပ်တာပေါ့ဘယ်သူ့ကိုတော့ဒုက္ခရောက်စေခြင်းလို့ဆိုတာတဘောမျိုးမပါဘူးသူ့အနေနဲ့ကလည်းသူကတရားသူကြီးဖြစ်မှာတော့သူ့အလုပ်ကဥပဒေတတ်မှတ်ထားတဲ့အတိုင်းလုပ်ရမှာလေအဲ့တော့သူကအဲ့ဒီအတိုင်းပဲသူလုပ်တာမသေးကြရင်မသေးကြဘူးပေါ့သေးကြရင်သေးကြတယ်အပြစ်ရှိရဆိုရင်ဒါသေးကြပေါက်တာလူတက်တယ်ခိုးတယ်ပေါ့အဲ့လိုမကောင်းတာတွေလုပ်တယ်ဆိုရင်သူ့ဘလို့အပြစ်ပေးရမလဲဆိုတာရှိပြီးသားလေအဲ့ဒီတိုင်းသူကတေးကြလားတေးကြအောင်စုံစမ်းတယ်တေးကြရဆိုရင်သူကအဲ့လိုပဲအမိန့်ချမှတ်လိုက်တာဒီလူကိုဒုက္ခရောက်စေခြင်းလို့ဆိုတာမပါဘူးသူကဥပဒေကိုထိမ့်သိမ့်တဲ့သဘောပဲပေါ့ဥပဒေနဲ့တားဆီးတာလေသူကဒီလိုလုပ်ရင်ဒီလိုအပြစ်ပေးရမယ်အဲ့ဒါမှပဲလူတွေကအပြစ်ခံမှကြောက်လို့မလုပ်ရဲဘူးပေါ့အဲ့ဒီဘောမျိုးနဲ့အလုပ်လုပ်တာအဲ့ဒါကြတော့သူတစ်ပါးကိုနစ်နာစေချင်တာမပါတော့သူတာဝန်သူထမ်းဆောင်တဲ့တဘောပဲပေါ့သူခိုင်းတတ်မှတ်ထားတဲ့အတိုင်းပဲလုပ်လိုက်တာသူကလည်းဒါဒီတတ်မှတ်ချက်ကိုပဲထိမ့်သိမ့်တာလေဒီလိုမလုပ်နဲ့ဒီလိုလုပ်ရင်ဒီလိုအပြစ်ပေးခံရမယ်လူမတတ်နဲ့လူတတ်ရင်ဒီလိုမလိန်နဲ့လိန်ဒီလိုအရေးယူခံရမယ်အဲ့ဒီဘောRight now, Sarah is asking the Seattle about a case. If a person kills somebody, he has to be sued in the court, and the judge will give the death sentence to the person who murdered the people. So, what the question is, Sally say, how the judge will behave and think and do this thing according to the Dharma. Then Seattle answer is that the judge should have to judge and make a punishment, death sentence for the person who killed people according to the law. There is nothing like cite to the person who has been killed or cite to the person who killed people. There is nothing doing with this. Just only follow the law and give the punishments according to the law, and then try to let people know
this shouldn't behave to hurt people, to take people's life, to do all this evil manners to the others. It's nothing concerned about, totally about the teaching of the Dharma. It's according to the law. And it doesn't need to be so complicated. If the toilet is clogged, you don't need to pick up the Abhidhamma. If the room is messy, you don't need to go and consult with Sayadaw about it. You just to take care of it. That's the practice. So a judge is to do what a judge does. If the toilet is clogged, you do what needs to be done to fix it. That is doing only, using only. So it's not, everything is not try to be confused about it or think through it or a complicated mind about it. You just have to take care of it. You know, if you have a plumbing issue, you don't call Sayadaw. If someone is trying to kill you, you don't need to call Sayadaw. If you want to fix your phone, you don't need to call Sayadaw. You need to go to someone who fixes phones. You need to call a plumber. And that applies to just about everything. Just in the same way, Sayadaw's teachings on cause and effect applies to just about everything. But it's not for you to be confused about everything. It's for you to not be confused about anything. To be practical and simple. So, I think this question 7 was just about to ask also. So just now the example was about the judge. Okay, now Sayadaw and in the center, or a monk and in the center, somebody commit murder. So as the Sayadaw of the center, how are you going to? Sayadaw, that's what couldn't 7 any me want to me who sound ya look pure. Tama pure, they are young, they are to see. A good already, Jake Sayadaw, no? Take a Mateo got your good. Luta Mupid or a solution. Look at the mouse, Sayadaw in it. Blue name. Sayadaw ဒီလိုလှုပ်တဲ့အတွက်ကိုပြန်ခံရမယ်ဆိုတာကားအက်ဆီဒန့်ဖြစ်တယ်ပေါ့နော်ဟိုလူတည်သွားတယ်ပေါ့တည်သွားတော့ဒီကိစ္စကိုဆရာတော်တို့ကဟိုတမင်တက်ဖြစ်တာတော့မဟုတ်ဘူးပေါ့လေမတော်တဆပေါ့အဲ့ဒါနဲ့ပတ်သက်ရင်လည်းဆရာတော်တို့ကသူ့ထုံးစံကတော့ဒါကိုဖြည့်ရှင်းကြတာပဲလေဘယ်မိဘမှဟိုဘယ်သူမှတော့ဟိုဒါကြီးကိုအရေးယူအပြစ်ပေးခံနေတာမျိုးတော့မဟုတ်ဘူးပေါ့အဲ့တော့လေတတ်နိုင်တော့လဲဆရာတော်တို့ကကူညီပေးရတာပေါ့ဒါဖုံးကွယ်တာမဟုတ်ဘူးဖြစ်ပြီးသွားပြီပေါ့နော်ဖြစ်ပြီးသွားပြီဆိုရင်ကဲရောကြီးပေးရမယ်တည်သွားတယ်လူသူတို့မရောနိုင်ဘူးလေရိတ်တာပဲညှိပေးရတာအဲ့လိုညှိပေးတဲ့အခါမှာတည်သွားတဲ့လူဘက်ကလည်းသူ့ကိုထောင်ချလိုက်လို့ကိုလည်းပါပြန်ရှင်းလာမှာမဟုတ်ဘူးလေအဲ့ခါကျတော့ तू ဘလို့နစ်နာလဲဘလို့ဟိုဖြစ်စေခြင်းလဲသူတို့ဘလို့မှတတ်နိုင်တော့ဘလို့ပြန်ပြီးတော့ကူညီပေးရမလဲထောက်ပံ့ပေးရမလဲအဲ့လိုပဲညှိရတာပေါ့အဲ့တော့သူတို့ဘက်ကလည်းတည်သွားမှတော့မတတ်နိုင်တော့ဘူးထောင်ကြလို့လဲဒီတည်တဲ့လူကပြန်ရှင်းလာမှာမဟုတ်ဘူးအဲ့တော့ဘာပြောတတ်နိုင်တယ်လို့ဟိုသူတို့အသက်အမခံနေပါလေလှုပ်ထားတာမဟုတ်တော့အဲ့လိုလည်းမလုပ်နိုင်ကြဘူးပေါ့နော်အဲ့တော့ဘာမှလည်းသူတို့ကမျှော်နေချက်ကမရှိဘူးလေဘယ်သူမှလည်းလာပြီးရော်ပေးမှာမဟုတ်ဘူးပေါ့အဲ့တော့သူတို့ကရိတ်တာကာရမကြောင့်အသက်ဆုံးရှုံးသွားတယ်အဲ့ခါကျတော့
သူတို့အနေနဲ့ဘလို့အခက်အခဲတွေရှိတယ်ဘလို့အကျွေးတွေတင်နေတယ်အဲ့အတွက်သူတို့ဘလို့ထောက်ပံ့ပေးစီခြင်းတယ်ပေါ့အဲ့ဒါမျိုးဆိုရင်ဆရာတော်တို့ကဂျားရဝင်ညှိပြီးတော့ထောက်ပံ့ပေးပြီးတော့တစ်ဖက်ကလည်းသူတို့ဘက်ကဒါအောင်အမှုမလုပ်တော့ဘူးတရားမဆွဲတော့ဘူးထောင်မချတော့ဘူးပေါ့ကြည်ပေးမယ်အဲ့လိုနီးနဲ့ဖြည့်ရှင်းတာပေါ့တကယ်လို့အကြောင်းရေးတာထဲမှာလူတက်မှုဖြစ်တယ်ဆိုရင်လည်းဆရာတော်အနေနဲ့ကတော့အသက်ခံရတဲ့လူကိုရှင်းပြပေးရတာပေါ့သူတို့ဘက်ကအမှုလုပ်မလားမကြည်နဲ့ဘူးဒါဆိုရင်တရားခံကိုဖမ်းပြီးဒါပြန်ပြီးလက်စားချေရမှကြည်နဲ့မယ်ဆိုရင်တော့လည်းမတတ်နိုင်ဘူးလေသူတို့ဥပဒေကြောင်းတိုင်းသွားပေါ့အဲ့လိုမဟုတ်ဘူးဆရာတော်ဘယ်လိုရှင်းသိခြင်းလဲဆိုရင်တော့ဆရာတော်အနေနဲ့ကြည်ဖို့ပဲဒါဖြစ်ပြီးသွားမှတော့မတတ်နိုင်တော့ဘူးပေါ့နော်အကြောင်းမဲ့အသက်ခံရတာမဟုတ်ဘူးဣဒ္ဓာထဲမှာလူတက်သမားရှိရင်တော့လူတိုင်းကိုမတတ်ဘူးတက်လို့လည်းမရဘူးတဲ့အဲ့လူတက်တဲ့လူပဲဒုက္ခကိုသွားမှာလူတကာကလိုက်တက်နေမယ်ဆိုရင်ဘယ်သူကခံမှာမလဲသူ့ကိုဝိုင်းပြီးတော့တက်ကြမှာပေါ့သူ့ဟာနဲ့သူခံရမဲ့လူတိမ်မဲ့လူကိုတက်ရတာပဲအသက်ခံရမဲ့ကံကြမ္မာပါတဲ့လူပေါ့နော်အဲ့လူကတော့အသက်ခံရမှာပေါ့ဒီဘောတရားကိုပဲဆရာတော်ကတည်တဲ့လူဘက်ကိုလည်းရှင်းပြရတာပေါ့တက်တဲ့လူကိုလည်းကိုဒီလိုလုပ်တဲ့အတွက်ကိုလည်းပြန်ပြီးတော့ခံရလိမ့်မယ်ရှောင်လို့မရဘူးဘယ်သူမှတတ်မှာမဟုတ်ဘူးကိုယ့်ရဲ့သူတစ်ပါးအသက်ကိုတက်ဖြတ်တဲ့အလုပ်ကပဲကိုယ်ပြန်ပြီးတော့အပြစ်ပေးလိမ့်မယ်အဲ့တော့ရှောင်လို့မရဘူးကားနဲ့တိုက်တတ်တဲ့လူလည်းဒီတိုင်းပေါ့နော်ကားနဲ့သူတစ်ပါးတေအောင်တိုက်မိသွားတယ်ဆိုတော့ကဲရဲကအမှုမလုပ်ဘူးကာကန်ရှင်းအမှုမလုပ်ဘူးဆိုရင်တော့မှကိုယ်လုပ်ရကြအောင်ကိုယ်လည်းအဲ့ဒီလိုပြန်ပြီးတော့အသက်ဆုံးရှုံးရလိမ့်မယ်အဲ့ဒါကိုတော့ရှောင်လို့ရမှာမဟုတ်ဘူးအဲ့လိုမျိုးတော့ဆရာတော်ရှင်းပြအဲ့ဒါကြောင့်နောက်မဖြစ်အောင်လုပ်ငါဒီလို accident ဖြစ်သွားပြီမဲ့လည်းဘာမှဖြစ်ပါဘူးငါလည်းဘာမှကုန်ကြတာမဟုတ်ဘူးပဲထားပါတော့ဒါမဲ့တစ်ဖက်သားမှာဒီလိုလုပ်လိုက်တဲ့အတွက်တစ်ဖက်သားအသက်ဆုံးရှုံးသွားတယ်လေတစ်ဖက်မှာလည်းရိတ်တာကနေပြီးတော့ငွေကြီးတွေဆုံးရှုံးသွားတယ်လေအဲ့ခါကျတော့ဒီလိုလုပ်တဲ့အတိုင်းသူပြန်ခံရမှာသူလည်းအသက်ပြန်ပြီးဆုံးရှုံးရမှာသူ့လုပ်ရကသူ့ရဲ့ပိုင်ဆိုင်မှုပေါ့နော်ဒါတွေလည်းပြန်ပြီးဆုံးရှုံးရမှာအဲ့ဒါကိုဘလို့မှရှောင်လို့မရဘူးကံကအကျိုးပေးတာတော့ဒီကာကံရှင်ကဘလို့မှလွတ်မှာမဟုတ်ဘူးအဲ့လိုတော့ရှင်းပြပေးတာအဲ့တော့ကောင်းမှုကုသိုလ်များများလုပ်နှမို့ရင်တော့ကိုပြန်ခံရင်တက်တာမှမဟုတ်ဘူးကိုကအကြောင်းတရားလုပ်ပြီးပြီဆိုတော့ရှောင်လို့တော့မရတော့ဘူးဒီတိုင်းပဲပြန်ခံရမှာပဲတက်တဲ့လူလည်းအတိုင်းပဲပြောတာပေါ့ကိုကတော့ဒီလိုမျိုးခြေလွန်လက်လွန်ဖြစ်သွားတယ်စိတ်မထိန်နိုင်လို့ပေါ့နော်အဲ့ဒါဆိုရင်တော့ဒါဘယ်လိုပဲဖြစ်ဖြစ်ဥပဒေရလည်းအပြည့်ရှိတယ်အဲ့တော့ခံရတဲ့လူဘက်ကလည်းမကျေနပ်ရင်သူတို့ကဘယ်လိုပြန်ပြီးတုံ့ပြန်ခြင်းလဲအဲ့ဒီတိုင်းသာခံလိုက်အဲ့လိုပေါ့ခံရတဲ့လူဘက်ကဒါတမင်တက်မဟုတ်ဘူးခွင့်လွတ်ပါတယ်ကြေးပါတယ်ဘယ်လိုပဲကူညီပေးပါဆိုရင်လည်းအဲ့ဒီတိုင်းဖြစ်အောင်လုပ်ပေးသူတို့မလုပ်ပေးနိုင်ဆရာတော်ရိတ်တာလုပ်ပေးရတာပေါ့အဲ့တော့ဆရာတော်ကတော့ပြဿနာကိုကြည်ကြည်နက်နက်နဲ့ပြီးသွားဖို့ပဲလုပ်လိုက်တာဘယ်လိုလုပ်မှကြည်နေမှာဒါကန်ရှင်နဲ့ဆိုင်တာလေကိုရဲ့အောင်ဆိုရင်ကိုမိသားစုဆိုရင်တစ်မျိုးပေါ့ဒါဆရာတော်မှာဆိုင်တာပေါ့သူ့ကာကန်ရှင်ကိုနဲ့သူများမိသားစုဆိုရင်တော့သူတို့မိသားစုရဲ့ဆန္ဒကိုပဲဆရာတော်ကလိုက်လျောပေးရတာပေါ့နော်အဲ့ထဲမှာဆရာတော်ကဖြစ်တဲ့ဥစ္စာကိုတော့တရားတော်ကိုတော့ရှင်းပြတာပေါ့ကိုကသူများမှားတာကိုခွင့်မလွန်ကိုမိုင်းရင်လည်းခွင့်လွန်ခံမှာမဟုတ်ဘူးသူများရဲ့ဒါတက်ဖြတ်တဲ့အလုပ်ကိုကိုကအရေးယူပြစ်ပေးရဆိုရင်ကိုရဲ့တက်ဖြတ်တဲ့အလုပ်ရဲ့အကြောင်းလဲကိုလည်းပြန်ပြီးတော့အရေးယူပြစ်ပေးခံရလိမ့်မယ်အဲ့လိုမျိုးနားလည်အောင်ရှင်းပြတာပေါ့အဲ့တော့ခံရတဲ့လူကလည်းဒါကိုရဲ့အကုသိုလ်ကြောင့်ကိုခံရတာဘာမှတော့မတတ်နိုင်တော့ဘူးအဲ့တော့ဒီလိုပဲနားလည်ခွင့်လွှတ်လိုက်ရင်တော့အကျွေးကြေသွားတာပေါ့ဒါအကုသိုလ်အကျွေးဆက်လိုက်တယ်လို့ဆက်လိုက်တဲ့သဘောဖြစ်သွားတယ်အဲ့တော့ဒါကတော့အကောင်းဆုံးဖြည့်ရှင်းတဲ့နည်းပဲပေါ့လေပြီးသွားမှတော့ဘာမှတော့မတတ်နိုင်တော့ဘူးပေါ့လှုပ်တဲ့လူကိုလည်းနောက်ကတော့ကိုလည်းဒီလိုလှုပ်တဲ့အတွက်တရားပေါက်ပြန်ပြီးတော့ကိုယ့်ရဲ့လှုပ်ရကကိုယ့်ကိုခွင့်လွှတ်မှာမဟုတ်ဘူးပြန်ပြီးတော့အသက်ခံရအောင်လို့အကျိုးပေးမှာပဲအဲ့လိုတော့ရှင်းပြတာပေါ့ဒါဆရာတော်အမြဲတမ်းလုပ်နေကြအလုပ်ပဲဒီလိုတက်ဖြတ်တဲ့အစင်မှာမဟုတ်ဘူးเนาะဘလို့ပဲအချင်းချင်းရံဖြစ်တယ်ခက်ရံဖြစ်ပွားတယ်နစ်နာအောင်လုပ်တယ်ဆိုလဲအဲ့လိုပဲရှင်ခိုးလဲအတိုင်းပဲလေခိုးခံရတဲ့လူကလည်း
ဒါအကြောင်းမဲ့ခံရတာမဟုတ်ဘူးပေါ့နော်ကိုပိုင်တာအခုခံရမယ်ဒါမှမဟုတ်ကိုယ့်ရဲ့ရိတ်တာပေါ့ကိုယ့်အဖွဲ့အစည်းရဲ့ပိုင်ဆိုင်မှုတွေခိုးတာခံရမယ်ဒါလည်းရှောင်လို့မရဘူးဟိုတိတိနဲ့ခိုးတာနဲ့မတိရဲနဲ့ခိုးတာပဲဒါအမြဲတမ်းရှိနေမှာပဲအဲ့တော့ဒီကြားတွေကပဲအောင်မြင်အောင်လုပ်ရမှာပဲဒီလိုခိုးတာအောင်မှမခံနိုင်ဘူးဆိုရင်တော့ဒီလိုဆုံးရှုံးတာမှမခံနိုင်ဘူးဆိုရင်တော့တရားတော့နားလည်မှာမဟုတ်ဘူးအားလုံးကဆုံးရှုံးရမှာကြီးပဲပေါ့ဒီလိုဆုံးရှုံးမှုတွေရှိနေတဲ့ကြားတွေကပဲတစ်ဖက်ကကိုလုပ်တဲ့လုပ်ငန်းအောင်မြင်အောင်လုပ်ရတာပေါ့အရေးတာမှာဒီလိုပဲခိုးနေတာနဲ့ပဲကဲတော်ပြီအလူလည်းမခံတော့ဘူးပြန်လည်းမလူတော့ဘူးဆိုရင်ကိုပဲကုလို့မရဘူးလေသူခိုးတာသူ့ပိုင်းကိုမခိုးဘူးသူမရင်သူ့အကုလို့သူဒုက္ခရောက်မှာကိုကတော့ကိုမမားတဲ့အတွက်ကိုဒုက္ခရောက်စရာအကြောင်းမရှိဘူးအဲ့လိုနဲ့ပဲကိုယ်တိုင်မှန်မှန်ကန်ကန်လုံနိုင်အောင်လည်းမကောက်ကိုနဲ့ပတ်သက်တဲ့လူတွေကိုပါဆွဲခေါ်နိုင်အောင်ကြိုးစားကိုကသူကတော့မဟုတ်တာလုပ်တယ်ကိုကတော့မလုပ်ဘူးဆိုရင်တော့မဟုတ်တာကိုလည်းတကယ်မလုပ်နိုင်ရင်သူ့ကိုပြင်မေးလို့မရဘူးလေအဲ့တော့ကိုကကောင်းမှုကုလို့လုပ်တဲ့နေရာမှာကို့အတွက်တာမကပဲကိုနဲ့ပတ်သက်တဲ့လူတွေအတွက်ပါကြိုးကြိုးစားစားလုပ်ရမှာကိုလုံနိုင်ုံနဲ့မကောက်ဘူးပေါ့နော်ကိုနဲ့ပတ်သက်တဲ့လူတွေကတွဲခေါ်နိုင်အောင်ဒါမှအဖွဲ့အစည်းဖြစ်လာတာပေါ့တဘာတရားဣတာဖြစ်လာတာအဲ့လိုဆွဲခေါ်နိုင်လို့ဖြစ်လာတာမဆွဲခေါ်နိုင်ရင်မဖြစ်ဘူးတယောက်ချင်းစီဆွဲရတာပဲဆွဲရင်နဲ့လိုက်ပါပြီးကြင့်ကြံအထုတ်တဲ့လူတွေကများတဲ့အခါကျတော့ဆရာတော်မှာရိတ်တာတွေဖြစ်လာတာပေါ့ယောဂီတွေများလာတာပေါ့ဝိုင်းလုံးမဲ့လူလည်းများလာတာတစ်ဖက်မှာလည်းနားမလဲလို့ကိုကျိုးရှာတာလည်းရှိတာအဲ့ဒီရှိလဲကိစ္စမရှိဘူးလေဒါလည်းဆုံးရှုံးမှုဆိုတာကတော့ရှောင်လို့တော့မရဘူးပေါ့ဒီလိုဆုံးရှုံးတာဒီရှိတဲ့အတွက်လည်းပို့ပြီးတော့ကုလိုများများရအောင်လုပ်ရမှာပေါ့ဒီလိုအခုခံမှာတွေပါထည့်စဉ်းစားပြီးတော့အလူခံတဲ့နေရာမှာလည်းများများရအောင်ပေါ့နော်တချို့ကလည်းခိုးတယ်ပါသွားမယ်အဲ့ဒါလည်းမတတ်နိုင်ဘူးပေါ့တစ်ဖက်ကလည်းအခုမခံရအောင်လို့ထိမ့်သိမ့်မယ်ခိုးခံရတာတဲ့အခုမခံရတာပို့ပြီးတော့များအောင်ကြိုးစားမယ်ပေါ့အခုလိုဖြစ်တာတဲ့ဒီအလူခံရတာတွေကိုအခုလိုဖြစ်အောင်တလွဲသုံးတာတဲ့မှန်မှန်ကန်ကန်ပို့ပြီးတော့သုံးနိုင်အောင်ကြိုးစားမယ်အဲ့လိုနဲ့ပဲကောင်းမှုကုလိုလုပ်နိုင်တဲ့စွမ်းအားကိုမကောင်းတာလုပ်တာတဲ့ပို့ပြီးတော့အားကြီးအောင်ကြိုးစားတာအဲ့လိုလုပ်နိုင်မှအောင်မြင်မှုရရှိမှာနဲ့ပြန်မေးလိုက်ပါ Sarah gave the first example. There was car accident caused by driver in the power center. So Sarah tried to negotiate with the victim family. So if the victim family they insist to prosecute and sentence the driver, then Seattle has no choice. It's up to them. But as far as Seattle's concerned, he is trying to tell them the cause and effect, that things happen due to the reason, and to accept what has happened, and if any other way to be compensated, like financially or like any other thing that could be done to compensate for the damage, then Sarah would negotiate for that and try to make the family happy and not to encourage to
because and also to forgive the driver. And Seattle will also like tell the victim's family that if you punish somebody's wrongdoing in that way, then whenever you do wrong, also people will punish you. That is what you get, what you did. So this is the driver and car accident example. And if there is a murder case in the center, the same way, Seattle will teach the cause and effect and try to forgive. The same way, if you punish, as they'll say, even the intentional murderer cannot complete murdering if there is not enough condition to complete the task. So when the murder case actually happened, that means the victim definitely have the reason to be murdered because all the conditions are met and the murder is happened. So the same way Seattle will like tell the victim's family to accept the cause and effect and not to punish the murderer. Because same way your action, you will get the same action. If you do anything wrong, people will punish you. So solution. Woman, the yigama solution. Takum mania. Elo ubri tauta bilobo no. Elo ubri time. See in a solution. See in a room like a PMC wall. Elo ubri no say alo pablo matauda. အဲ့ဒါအပြစ်ရှိတယ်ပေါ့ဥပဒေပြစ်ဒဏ်နဲ့ပေးတဲ့အပြစ်နဲ့မျှတမယ်လို့ပြောလို့မရဘူးစင်ကာပူမှာဆိုရင်ဒီတက်လေကားထဲမှာတေးပေါက်တာနဲ့အဲ့လိုမျိုးပေါ့ဒီအပြစ်ဒဏ်ကြီးကအမိုက်ကလေးပြစ်ဒဏ်နဲ့ပေါ့အခုဒီမှာတော့မှအမေရိကမှာအမိုက်ပြစ်လိုက်တာနဲ့$1000အဲ့လိုပေါ့ဒီလိုရေးထားတာဆိုတော့ဒီလော်ကီအပြစ်တွေကြတော့ तू ကကိုကတန်ဖိုးထားရင်တန်ဖိုးထားတယ်လို့ပေါ့နော်အပြစ်ကိုအကြီးလောက်ချလိုက်တာပေါ့အပြစ်ပေးရင်လည်းအကြီးပေးရင်ပေးလိုက်တာကိုကတိတ်ပြီးတော့တန်ဖိုးမထားဘူးဆိုရင်လည်းပြစ်ဒဏ်တစ်သေးပဲပေးမှာပေါ့အဲ့တော့ဒါတွေကလူတိုင်းအတွက်မှန်တယ်လို့တော့ပြောလို့မရအောင်အချိန်တိုင်းမှာနေရာတိုင်းမှာမှန်တာမျိုးတော့မဟုတ်သူ့နေရာနဲ့သူ့အနေနဲ့သူတတ်မှတ်ထားတာတွေပဲအဲ့ဒါတွေကကိုယ့်သဘောတွေပါတယ်ပေါ့ကိုယ့်အကြိုက်တွေပါတယ်ပေါ့အဲ့အတွက်အဲ့ဒါကိုအဓိကထားနေမယ်ဆိုရင်တော့ကိုကဒီငကိုတိုင်းရှိနေတဲ့ကံနဲ့ကံရဲ့အကျိုးပေးကိုပေါ့နော်ပြုလုပ်တဲ့အကြောင်းတရားတိုင်းအကျိုးဖြစ်တယ်နဲတာတွေများတာတွေမပါဘူးပေါ့အပြစ်လုပ်ရင်လုပ်တဲ့လောက်တစ်ဖက်မှာပြန်ပြီးတော့အကုသိုလ်ဖြစ်ပြီးတော့ဒီအကုသိုလ်ကလုပ်တဲ့အတိုင်းအကျိုးပေးတယ်ဆိုတာမျိုးကြတော့ပြည့်စုံတာပေါ့အဲဒီလောကီဥပဒေကိုပဲအဓိကထားရင်တော့တကယ်ပြည့်စုံတဲ့ကံနဲ့ကံရဲ့အကျိုးပေးကိုပယ်တယ်လို့ဖြစ်သွားမှာပေါ့အဲဒါကြောင့်လဲဆရာတော်အနေနဲ့ဒီလောကီဥပဒေကိုဦးစားမပေးချင်တာပေါ့လေ
ဟိုသူတို့လောက်တာကိုဆရာတော်မပြောပါဘူးဆရာတော်ကတော့ဒီလိုဥပဒေအားကိုပြီးဖြည့်ရှင်းတဲ့ထဲမှာတော့မပါဘူးပေါ့ဥပဒေနဲ့ချင်းချောက်ပြီးတော့ဗောလေဥပဒေနဲ့အလုပ်လုပ်တာမျိုးတော့မဟုတ်ဆရာတော်ဥပဒေဝန်ထမ်းလည်းမဟုတ် My question again was, why not we make a rule of the center, no thief in the center, and so in that way, a person leading the center can just go according to the rule without his own wrongdoing. So if no thief in the center, if any thief will have to go out. So in that way, we have a clear conscience that we are not like doing the wrong action. So Ciara's answer is, if Ciara has to make the rule, or anybody has to make the rule, the penalty might not justify the wrongdoing. For example, in Singapore, if you litter, you'll be fined $1,000. In America also, same thing. So the rule is people make the rules according to their own understanding and their own perception. So if they value cleanliness, they will, punish more. So it's so by relying on that kind of rule, we are rejecting the law of nature. Instead, we are applying our own desires in the rules. So that's why relying on man-made laws is not justified, and it can be wrong. That's why for Seattle, he doesn't want to lead in using that kind of rules. Instead, he rather use law of nature.
တကယ်တော့ထင်တယ်အဲ့ဒီကတော့ပုံထိရောက်တယ်ဒါပေမဲ့ဟိုအစိုးရနဲ့ပတ်သက်လာလို့ရှိရင်အစိုးရလည်းလုံးဝမှားခံမှာမဟုတ်မိုက်ပြစ်တယ်ဒါသူ့ကိုတစ်ကပ်ပေးရတယ်ဆိုလို့ရှိရင်သူ့ကိုဒါလို့ဆောင်တယ်ဒီလက်ပတ်တဲ့လူတွေတိသွားတယ်အဲ့တကယ်လုပ်တဲ့လူကလည်းဟိုလည်းဟန်တာပြီးပြဖြစ်သွားမှာပေါ့နှစ်ခုလုံးကိုတော့ဟိုတုံးအောင်ပါဆရာပြောရမယ်ဥဒကုံဒီမှာတွေ့ရလို့ရှိရင်နော်ဒါဒီမှာလုပ်တဲ့ဦးစင်တစ်ပါးဆိုလို့ရှိရင်တော်တော်လေးကိုပြင်နှခံပြီးတော့ဒါမဲ့လက်တွေ့ဟိုဘလောက်တိဟိုရန်ကိုခက်ခဲဖြစ်မှာနော်သူ့အနေနဲ့ဒါ management အပိုင်းတွေလည်းတော့ပြန်စဉ်းစားရမှာပေါ့တကယ်လုပ်နေတဲ့ဦးစင်းကိုဆရာလေးတွေကသူ့ရဲ့တိတ်ခါကြီးပေါ့အဲ့ဒီပိုင်းမှာထည့်တွေ့လို့ရှိရင်တော့နှစ်ခုလုံးတွဲသုံးတာတော့တကယ်တော့ဒီမှာပုံထိရောက်တယ်ဒီဘက်မှာဥပမာလေးနဲ့ဆိုရင်ဒီမှာစိတ်မကောင်းတဲ့လူတယောက်ကသူအမြင်နဲ့လို့ပေါ့သူကတော့ဥတီကျတဲ့လူတာတော့မဟုတ်ဘူးသူစိတ်ထဲမှာထင်တာတော့ဟို Friday ဆိုလို့ရှိရင်သူကဒီမှာအစားတောက်တော်တော်ကြီးတယ်သူကလည်းသူစားတောက်သူကပေးတယ်ဒီအစိုးရလည်းငါပေးတယ်ဒီတောင်းတာမှာ Friday တိုင်းသူကတော်ကြီးပြီးမှသူပစ္စည်းတွေလည်းစားကြပေါ့ဒီကတခြားလူတွေပစ္စည်းကိုလည်းသူကယူစားတယ်ဆိုတော့လူတစ်ဖက်တစ်ဖြစ်နေတာကြာတော့သူယူစားတာမျိုးတော့ဒီကမခံတဲ့လူကပြောတဲ့အခါမှာပထမတော့အဲ့လိုမျိုးပေါ့နော်မဟာပြည်သူတွေကျွေးလိုက်ဆိုတော့နောက်တော့သူကလည်းမခံနိုင်တော့ဘယ်လိုဖြေရှင်းပေးလိုက်ရလဲဆိုတော့သူသမီးကိုအကြောင်းကြားလိုက်တယ်သူသမီးကိုအကြောင်းကြားလိုက်တော့သူသမီးကနေပြီးတော့မှရေးရတာတလုံးသူဝယ်ပေးမယ်ပေါ့နော်ဒါတိတ်တော်များအောင်150တဲ့တေးလေးတလုံးအဲ့ဒါသူ့အတွက်တီးတဲ့တလုံးထားပြီးတော့ဖြေရှင်းပေးရတာပေါ့ဆိုတော့လုံးဝကြီးမတက်မှတ်တာကြတော့လေဒီအဓိကလုပ်တဲ့ဒီ management ဘိုင်းရလူတွေတော့အရင်အခက်အခဲဖြစ်သွားတာပေါ့ဆရာဒါ conscious လေးရတော့မှပစ္စည်းယူတာမကောင်းဘူးလုံးဝကြီးမပြောတဲ့ဘိုင်းရကြတော့နားလည်မှုတွေပိုလွဲပြီးတော့မှတကယ်လုပ်ကိုင်နေတဲ့လူတွေကတော့အရင်အခက်အခဲဖြစ်သွားလိမ့်မယ်လို့ပြီးတော့ယူဆနေတယ်Al has been leading the center management, so through his experience, he thinks that it would be better for the people who are leading the center, or easier for them, if we use both natural law and the society's law. For example, the littering case, we can make a law like there'll be a fine if you litter it, $100, $200. Okay, but the second stage is enforcement. So that enforcement, we can, if we don't want to be dirty-handed, we can just don't use it, you know. But we shouldn't reject the society law. Otherwise, it's going to be like really difficult for the management or for the leaders. There was a case of someone mentally ill keep stealing someone's items from the fridge and repeatedly doing it. So in that case, the management get involved, report to the daughter, and ask the daughter to buy a new fridge and split that person from the common fridge. So that way, it makes life easier. ဒီတာရဲ့ကုန်ကြမှုတွေအနေနဲ့ဆိုတော့အဲ့ဒီနဲ့ဖြေရှင်းလိုက်တော့ဒီတာဘက်ကမဖြစ်လဲဆိုတော့အဲ့ဒါဆိုမှတို့လည်းတလုံးပေးပေါ့ဘုံကတောင်းဆိုတာပြန်အဲ့သူ့တော့ဒါယူမို့လို့ပေးရတာဆိုတော့ပြန်
ကုန်လုံးကလဲတာဆိုတော့ယူလာပဲကောင်းတယ်ဆိုဖြစ်သွားအဲဘာဖြစ်သွားလဲဆိုတော့ဒီကဟို electric ဟိုတွတ်တဲ့နှုံးကဘယ်လိုလဲဆိုတော့နှစ်ဆသုံးလို့သူကဒီမှာဟိုရှိတော့ trash hole တွေရှိတော့ trash hole ဆိုတာဒီလိုမျိုးဟိုအစစ်အစစ်ဖြတ်လို့ရှိလို့အဲ့ဒီစစ်ဟိုမှာတစ်ချက်ကနေဟိုမီတာတစ်ကနေ90တိ30ဆိုလို့ရှိရင်တယူနစ်ကိုတစ်ချက်ပေါ့50ကနေ130ဆိုလို့ရှိရင်သူကဒါနှစ်ချက်ဒါ100အထက်30ဆိုတော့မတရား30ပြောတော့သူကအဲ့လို3ချက်မဟုတ်တော့2ချက်မရတော့3ချက်4ချက်ချတော့ over usage ဆိုလို့မှာပေါ့နော်ဆိုတော့ဒီတာဘက်ကတော့အဲ့လိုမျိုးပေါ့ကုန်ကြစိတ်ကတော့ပုံများသွားတာပေါ့ဒီတာဘက်ကတော့ပုံနေနာခံရတာပေါ့အဲ့လိုမျိုးဖြစ်သွားတယ်ဒီရနဲ့ပတ်သက်ပြီးတော့လည်းဟိုမကြည့်တဲ့လူကလည်းများတာပေါ့နော်ဒါမျိုးလက်တက်မဲ့နောက်တော့မှဒီတယောက်ကခုံးတော့ကိုလည်းလူတွေကစ questioning ထုတ်လာတာပေါ့တကယ်ယူလာမဟုတ်ဘူးယူချင်အောင်စောင့်နေတာဆိုတော့မလိုလားတဲ့တက္ကနာတွေပေါ့များတာပေါ့ဆရာတော်အကုန်လုံးကိုလိုက်ရောမဲ့စာကိုညံတုံးနေတယ်ပေါ့နော်ဆရာတော်ဟိုဒီဟိုပုံနာလေများလို့ပဲပေါ့ဒါသူကတော့တကယ်တော့တရားတော့မှာပဲဒါဖျားစီတော့ပြောတော့ဖျားနေတော့မှာတီးကြကိုပြောတယ်ပေါ့နော်ဘယ်တောင်းမှာဘယ်လိုရောက်ဖြစ်မှာအဲ့ဒါဆိုတော့သူကဒီကြိုတင်ပြင်ဆင်တဲ့အနေနဲ့ဖျားစကားကိုလုံးဝယုံကြည်ပြီးတော့မှတွားပြီးတော့မှရေရာချီတဲ့ပုံစံမျိုးလုပ်တော့အပင်ကြီးစိုက်ထားတယ်ရေတွေလှုပ်ထားတယ်သူတို့မြောက်ဖြစ်ရင်နေဖို့ကောင်းလို့ဆိုတော့အသက်မတည်ပဲဖြစ်သွားတာပေါ့လုံးဝကြီးယုံမဲ့စားလို့ညံတုံးတဲ့အပိုင်းကြီးပါတုံးနိုင်တော့ပိုကောင်းတာပေါ့ဆရာဒီမှာကျတော့ဒီမှာဆိုလို့ရှိရင်လည်းဒီဘောနော်ဒီမှာနေတဲ့702ဒါ fish တခုလုံးပြီးလာတဲ့ပုံပဲပေါ့သူကလည်းအဲ့ဒါကိုဟိုဘယ်လိုပြောမလဲဆိုတော့ဟိုတစ်ခုချိတိုင်းကျတော့ပြောင်းလုပ်တဲ့ပုံစံဖြစ်နေတာပေါ့အဲ့ကျတော့ရေးတာ action ယူရမယ့်ပုံစံဖြစ်သွားတာပေါ့နော်အဲ့လိုအပိုင်းကြီးကျတော့ဘူးမှမလုပ်ချင်တော့ဘူးဆရာတော်မလုပ်ပြန်တော့လေသူကြပြီးရေးတဲ့တာကိုပိုင်စီးရကျန်တဲ့လူကြီးကျတော့ညတုံးရတဲ့ပုံစံမျိုးကျတော့လေမုန်းခံမှာကျတော့ဘူးမှမလုပ်ချင်တော့ဘူးဆရာအဲ့ဒီပိုင်းကျတော့လေဟိုနည်းနည်းလွယ်ကူအောင်ပေါ့နော်ဒီ management ပိုင်းအသေးစိတ်ဆွေးနွေးရမယ့်ပိုင်းတွေရှိတယ်အဲ့လိုမျိုးဆရာတရားဝင်သူ့ကိုပြီးတော့လက်စကားတွေကပုံပေါ်နေတယ်လူတွေလည်း So by giving a private fridge to the mentally ill person, other people calculate, oh, I also want my own fridge. So, and we split her, give her private. So everybody says that, oh, we rather to be mental patient. Yeah. So, and another side effect is the whole electricity usage went up, and the price for electricity is if you proportionally increase. That means like if you are below average or average, the price is low. Then if you are overusing too much, then the unit price will be much higher. So the center has to bear the loss or more increase in cost. Another case is 7. It's difficult he makes other people difficult to share